Hello ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနှစ်နှစ်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အောက်တိုဘာလ23ရက်နေ့ရက်မနက်ပိုင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်နော်ဒီနေ့မနက်မှာတော့ကျွန်တော်ဒီ Louis Tuition သတင်းတွေမဖတ်တော့ဘဲနဲ့ပါနော်တခါတည်းမိုးလေဝသသတင်းကိုတွားလိုက်အောင်နော်အခုချိန်မှာဆိုရင်ရန်ကုန်မြို့မှာပြန်လည်ပြီးတော့ရေကြီးနေတဲ့အခြေအနေကြုံတွေ့နေရပါတယ်နော်အဲ့တော့ဒါတော့ဒီကျွန်တော်တို့ဒီပင်လယ်ထဲမှာမုန်တိုင်းရှိတာအကြောင်းဖြစ်ပါတယ်နော်အဲ့တော့မုန်တိုင်းနဲ့ပတ်သက်ပြီးတော့ဘယ်အခြေအနေတွေရောက်နေပြီလဲဘယ်လောက်ထိဆိုးနိုင်တယ်လဲဆိုတော့တင်ပြထားတဲ့ဒီမိုးလေဝသဘလော့ကာဦးထေးတင်းရဲ့ဗီဒီယိုဒီချက်လောက်ကြည့်လိုက်အောင်နော်ဘင်္ဂလားပင်လယ်အော်မှာဖြစ်နေတဲ့ဒီဇိုင်ဝဲဟာမြန်မာပြည်အပိန်ကန်ယိုရာရဲ့အနောက်ဘက်တဲ့ထဲမှာညနေ6နာရီချိန်မှာရောက်ရှိနေပြီးတော့အားအနည်းငယ်လာကောင်းလာတာတွေ့ရတယ်။ကျွန်တော်တို့မူလခံမှန်းကျက်အတိုင်းလျင်မြန်စွာအားကောင်းလာခြင်းမရှိပေမဲ့တဖြည်းဖြည်းနဲ့အားကောင်းလာတာကိုကျွန်တော်တို့တိုင်းတာရရှိပါ။ကျန်ကုန်တဲ့တော်တော်နည်းရတယ်။မနေ့ပြင်းနေ့လယ်7နာရီချိန်မှာတော့ဒီလေဆိုင်ဝဲလေးဟာမြောက်ဘက်ကိုအနည်းငယ်ပြတ်သွားပြီမဲ့သူ့ရဲ့လေတိုက်တဲ့စက်ဝန်းဝါဆိုလို့ရှိရင်မြန်မာပြည်ကန်ယိုတန်းနဲ့အီယာဝတီတခိုင်ယိုးမအထိအရောက်တော့ကျွန်တော်တို့တွေ့ရပါ23ရဲ့ညဘက်ရောက်တဲ့အခါမှာဆိုလို့ရှိရင်တော့ဒီလေတိုင်ဝဲဟာမုံတိုင်းရှင့်ကိုစတင်ကူးပြောင်းနိုင်တဲ့တနာယီမိုင်90လေတိုက်နှုန်းရောက်ရှိမယ်လို့ကျွန်တော်တို့ခန့်မှန်းတွေ့ရှိရပါတယ်။24ရဲ့7နာရီမှာဆိုလို့ရှိရင်တော့ဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံကြားကိုဆက်လက်ပြီးတော့တဖြည်းဖြည်းရွေ့သွားပြီးမယ်တနာယီမိုင်90ဝန်းကျင်လောက်သာရှိနိုင်တယ်လို့ကျွန်တော်တို့ခန့်မှန်းလို့ပြောပါမြန်မာပြည်ကိုတက်ရောက်မှုခံမှန်းတဲ့အခါမှာလက်ရှိဖြစ်နေတဲ့လေဆိုင်ဝဲထက်ပေ9000တက်ကလေစီးကြောင်းတွေကိုကျွန်တော်တို့စမ်းစစ်ကြည့်တဲ့အခါမှာ23ရက်နေ့နေ့လယ်12နာရီအချိန်မှာလေဆိုင်ဝဲအထက်ပိုင်းဟာမုံတိုင်းအဆင့်လေတိုက်ခတ်မှုလုံးကိုတွေ့ရပြီးတော့ဖိလစ်ပိုင်မှာရှိတဲ့မုံတိုင်းကလည်းတောင်တရုတ်ပင်လယ်ကနေပြီးတော့ထိုင်းကိုဖြတ်ပြီးတော့မြန်မာပြည်ကိုလာသလိုပဲအယုတ်ပြည်ကိုပို့လိုက်တဲ့ရေငွေ့တွေကလည်းမြန်မာပြည်အရှိတ်အဆန်းကနေပြီးတော့မြန်မာပြည်ကိုဖျက်ဝင်နေတာတွေ့ရပါဒီအနေထားကြောင့်မလို့ကျွန်တော်တို့တွေဟာအော်တိုဘာလ30ရက်လောက်အထိကိုဆက်လက်မိုးရှိနိုင်တယ်လို့ကျွန်တော်တို့ခန့်မှန်းရပါထို့အတူပဲကျွန်တော်တို့ဒီကနေ့ဂျိုတုကပေးပို့လိုက်တဲ့ညနေ4နာရီပုံကကျွန်တော်တို့မကွေးတိုင်းမကွေးမြို့နဲ့ရေနံကျောင်းရဲ့အနောက်ဖက်6ရက်အနောက်ဖက်မေတီလာနဲ့နေပြည်တော်ကြားတောင်ငူရဲ့အောက်ဖက်မှာတို့တူကရင်ပြည်နယ်ဒေါနာတောင်နံပသိမ်ရဲ့ဝါခင်မရဲ့အောက်ဖက်အေရော်ရီတိုင်းမှာမိုးသေးသေးမဲမဲဂျွာသွန်းတယ်လို့လက်ခံရရှိပါ20နှစ်နေညညနေ6နာရီကနေပြီးတော့ညနေည7နာရီတွင်းမှာဆိုလို့ရှိရင်နေပြည်တော်ရန်ကုန်တိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာမိုးကွက်ကြားကြီးနေခဲ့ပြီးတော့မန္တလေးတိုင်းအောက်ဖက်တစ်ခုလုံးမိုးတဲတဲမဲမဲရွာနေတာတွေ့ရပါဒါမဲ့23ရက်နေ့မနေ့6နိုင်ရောက်တဲ့အခါမှာဆိုလို့ရှိရင်မန္တလေးတိုင်းနေပြည်တော်မကွေးတိုင်းပဲခူးတိုင်းနောက်ချမ်းရန်ကုန်တိုင်းအေရော်ရီတိုင်းတို့မှာနေရာကွက်ပြီးတော့မိုးကြီးနိုင်တယ်လို့ပဲမြန်မာပြည်အနှံ့အပြားမှာဆက်လက်ပြီးတော့မိုးရွာသွန်းနေတဲ့အနေအထားကိုတွေ့ရပါ23ရက်နေ့နေ့လယ်7နိုင်မှာဆိုလို့ရှိရင်တော့ရခိုင်မြို့မတောင်ပိုင်းအာဝတီတိုင်းထက်ပိုင်းရန်ကုန်တိုင်းတို့မှာဆိုလို့ရှိရင်တော့နေရာကွက်ပြီးတော့မိုးကြီးနိုင်တဲ့နေသားရှိပြီးတော့ကြံတဲ့တိုင်းနဲ့ပြည်နယ်တွေမှာနေရာကွက်ကြားအချို့နေရာတွေမှာမိုးသေးထန်နိုင်တဲ့နေသားတွေ့ရပါတယ်။23ရက်နေ့ညနေ6နာရီကချိန်မှာတော့အချင်းပြည်နယ်မှာဒကိုင်းတိုင်းထက်ပိုင်းမှာမိုးရုတ်တရက်ကြီးနိုင်တယ်လို့ပဲအခြားနဲ့တိုင်းနဲ့ပြည်နယ်တွေမှာနေရာတိတ်ဆိတ်မိုးဆက်လက်ရွာသွန်းနိုင်ပါ23ရက်နေ့ညမှာကျွန်တော်တို့ပတိထားအမှာကညနေ6နာရီကနေပြီးတော့ည7နာရီတွင်မကွေးရဲ့ဖက်ဖက်တစ်ခုလုံးမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်ရခိုင်ရိုးမကဆင်းလာမဲ့ရေတွေကြောင့်မလို့မကွေးတိုင်းမှာပတိထားဖို့လိုပါတယ်မနေ့တနားရနေတော့6နာရီမှာအချင်းပြင်းနေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်ကဲဒါတော့နော်မနေ့ပြန်အတွက်မိုးလေဝသခန့်မှန်းချက်ဖြစ်ပါတယ်နော်မုံတိုင်းကရှိနေတဲ့အတွက်ဆက်လက်ပြီးတော့မိုးရွာမယ့်အခြေအနေမှာရှိပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ကြည့်ရမှာကတော့ဒီကူစီရဲ့ဒီဘုဒ္ဓလင်ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော် Miss Grand တတဲအကြောင်းလေးနေတူတွဲဖက်ပြီးပြောတဲ့အခါမှာတတဲကိုပြောတာမဟုတ်ပါဘူး
တသေးအောက်မှာ comment လောက်တဲ့လူတွေ post တင်တဲ့လူတွေပိုအကဲပွဲလူတွေပြောရဖြစ်ပါတယ်ဆိုတာကိုလိုက်လွန်နေမှာပြောခဲ့တယ်နော်ဒါကိုဒီပောက်ကိုတော့ပောက်ကရုံးကပေါ့နော်ဒီကိုစီကိုပြန်ဘလို့ဖဲ့ထားလဲပေါ့နော်အဲ့ဖဲ့ထားတဲ့ဟာကိုကိုစီကဘလို့ပြန်ထားဆိုသွားပြီးမှကြည့်လာအောင်နော်အဲ့တော့ဘာပြောဒီပောက်ကရုံးကတော့သင်္ကန်းနဲ့မလိုက်ပေါ့နော်တော်တော်လေးကိုဆူဆူရွပြောထားရှိပါတယ်နော်တစ်ချက်လောက်ကြည့်ကြည့်လာအောင်ရင်နာဖို့တော့ကောင်းတယ်သာသနာအတွက်နော်တကယ်ရင်နာဖို့ကောင်းတယ်ကြည့်နော်လူတော်မှတာမန်လူမဟုတ်ဘူးအယုတ်တမှာယုတ်ညံ့နဲ့ပြောရမယ့်စကားတွေကိုတင်ငန်းထုံတယောက်ကပြောနေတာအင်းစိမထက်ထွက်ပြောနေတဲ့လူမှုဝင်ရပါဘရောက်တာသနာအတွက်ရင်နာဖို့ကောင်းချင်းစမ်းပြောမင်းဘာဆက်လဲဦးမပြောအဲ့ဒီဒုတိယစီမတိရလားငါ့အင်္ဂစီတိတော့ပြောတာဗောမသိမနဲ့ငါဘယ်အရာပြောဘူးလဲငါပြောခဲ့တဲ့စကားမှားခဲ့တဲ့အရာရှိလာခဲ့နော်အေးငါက Facebook တုံးတဲ့အချိန်တုန်းကသတင်းတွေပါတခါတလေမှားတင်မိတာတွေရှိတယ်ချက်ချင်းပြန်တောင်းမှန်တယ်ဘယ်နေ့ဘယ်ရက်ကတင်ထားတဲ့ဘယ်သတင်းမှားတင်မိပါတယ်ချက်ချင်းတောင်းမှန်တယ်တက်တော့တုံးတဲ့ကာလတစ်ချောင်းမှာမဟုတ်မမှန်တင်းကိုငစီပြောဘူးလားလာခဲ့အဲမင်းတို့ဘက်ကဖွားနေတာရှိသေးတယ်ငကိုမြဝတီအဲမြဝတီကိုတိမ့်လိုက်ပြီလားဘာလားမြဝတီကိုအကုန်တိမ့်ပြီးတဲ့အချိန်မင်းတို့ခွေးတွေမှတ်တဲ့တရားအောက်မှာမှတ်နေတရားအောက်မှာလာပြီးကျင်းထိုးနေတာလေငါပြောခဲ့တာမမှားဘူးတိလားငါပြောခဲ့တဲ့အရာတိုင်းမဟုတ်မမှန်တာကိုငါလုံးဝမပြောရှေ့လာခဲ့ဖော်ပြတိလားငါပေါ့တင်းပြင်ထားတာလေးပြေလို့ကွာဒီမှာဟောလားငါတင်ထားလားလားမင်းအောက်ရှာမတက်ဘူးလားအဲ့ဒါငါတင်ထားတာလားသူများကငါအတန်ငါဗီဒီယိုဖိုင်ကိုပြန်ယူတင်ထားတာမူရင်းငါတင်ထားတဲ့အကောက်မှာဝင်ကြည့်တိလားအကြောင်းအရာတစ်ခုကိုပြောလို့မဆိုရင်တွေ့မူရင်းကိုကြည့်ရတယ်ဖြင်းရက်ကလုံးတာနော် live ပေါ်မှာတွေ့တဲ့ဟာတိုင်းကိုအားလိုက်ချောင်လို့မရဘူး live ပေါ်မှာမင်းတို့လိုပဲစောက်ဦးနားပြီးနေရှိတယ်တိလားကပြောအဲ့ဗီဒီယိုဖိုင်မှာဘာတင်ထားပြောပြောအစီဗားလေပြောရန်စစ်ပဲကောင်းကြည့်ရပါလေရက်ဆက်ဘုဒ္ဓလင်ဖြစ်စိုးတွေရတဲ့ပန်းထွာကောင်လောက်ကြီးမကြည့်ဘူးလားဗျာတဲ့ဘုဒ္ဓလင်ဖြစ်စိုးတွေကပန်းထွာကောင်လောက်ကြီးမကြည့်ဘူးလားဗျာတဲ့ငစီငိုးနေရယ်နော်အဲ့ဘုဒ္ဓလင်ဖြစ်စဉ်ကစီပါရွာဟုတ်လားဒီမင်းတို့ပြောတဲ့ပြည်သူပဲထားပါတော့ပြည်သူ6ဦးပဲထားပါတော့ပြည်သူ6ဦးဟုတ်လားထားပါတော့လေရဲ့ရဲ့ဆက်ဆက်စိတ္တန်ကလူမဆန်စွာလှုပ်လိုက်ပါဆိုမင်းတို့ဝါရပြန်နေရလေဘုဒ္ဓလင်ဖြစ်စဉ်ကဘယ်နေရာဖြစ်တာအင်္ဂစီဘုဒ္ဓလင်လားဘုဒ္ဓလင်ကို17ရက်နေ့ကစပြီးတော့မင်းဖေစစ်ခွေးတွေစစ်ကြောင်းစထိုးတဲ့ဘုဒ္ဓလင်မြို့ပေါ်ဦးနော်17ရက်နေ့မှာဘုဒ္ဓလင်မြို့မှာဝင်တောင်းချမ်းနဲ့12ရက်နေ့မှာမြောက်ကြီးရွာဘက်ကိုစစ်ကြောင်းထိုးတဲ့အဲ့ရနေစစ်ကြောင်းထိုးလိုက်တာ18 19ရက်နေ့မှာစီပေါ်ရွာကိုဝင်တက်တာမြောက်ကြီးရွာမှာလည်းတက်ထားတဲ့လက်ရှိမင်းတို့တက်ထားတဲ့တည်သူပေါင်း23ယောက်ရှိပြီအဲ့ဒီစစ်ကြောင်းမှာနော်နာမခါကနေစစ်ကြောင်းထိုးတာဟုတ်လားမဟုတ်ဘူးလားပြောမင်းပြောဘုဒ္ဓလေးဖြစ်စရာဘယ်ညက်ကြတာလဲမင်းတို့ပဲအဲ့မှာငါပြောဝယ်ပြောဘယ်လိုတမလို့ဓာရီအကုန်လုံးဖမ်းလို့တမလို့ဓာရီပြုစုတွေဖမ်းပြီးရဲဆက်ဆက်ဒရိနဲ့ဆွေးဆွေးညက်ဆိုအဲ့ဒီရွာမှာပဲဆွေးတော့အဲ့မှာတမလို့ဓာရီကတော့ကွာမင်းတို့ကြမ်းဖက်ရှိရဆိုပြီးလေနဲ့ခြားတယ်ကွာလေနဲ့ပြစ်တယ်ကွာကဲအပြောပါအောင်မယ်အကြမ်းဖက်ရှိရဆိုပြီးလေနဲ့ပြစ်တယ်ကွာဆိုတော့ထားအဲ့ဒီမင်းတို့လေနဲ့ပြစ်တဲ့ရွာမှာ PDF ထံကုန်ရှိဘယ်နှယောက်ရှိဟမ်အင်ဂျင်200ပဲရှိရထားမင်းတို့လေရင်နဲ့ပြည့်တဲ့ရွာဟာအင်ဂျင်200တအိမ်မှာလူ2ယောက်ပဲနေလူ400ရှိတယ်အဲ့ဒီရွာမှာမင်းတို့ကိုစစ်တပ်ကိုနော်အဲ့တော့လောက်တဲ့ PDF ဒီလူ400မှာထန်ကုန်ရှိ20ပဲ20မရှိနဲ့40ရှိပေးလိုက်အောင်ကွာပို့ပေးလိုက်မယ်လက်နဲ့မရှိဘူးပြည်သူမှာနော်အဲ့တော့40ရှိပေးလိုက်အောင်လူ400မှာ40က PDF ကျန်တဲ့360ကပြည်သူတွေလေအဲ့တော့တာမန်ပြည်သူတွေရှိတာကိုမင်းတို့တည့်ရဲ့တားနဲ့ရဲ့ရဲ့ဆက်ဆက်ဘုံကျဲပြစ်တဲ့လုံရက်ကလုံတင့်နဲ့လုံထိုက်တဲ့လုံရက်လားအကျမ်းဖတ်ဓမ္မတွေရဲ့အတင်းအဓမ္မတက်ဖြတ်ဖန်းစည်းတဲ့လုံရက်လားဟုတ်တယ်မင်းတို့အခုမင်းတို့ပြောတာနော်နောက်ပြီးတော့အခုကြီးပါရောကိစ္စငါ့ကိုလာမပြောနဲ့မင်းမရစနိုက်ပါစုကိုတွမ်းမေအောင်နော်စစ်ဆေးနေတဲ့သတင်းတင်ထားတဲ့အခုတော့ပြန်ဖြုတ်လိုက်ရင်လည်းမတည်ဘူးတွမ်းမေအောင်ကော့လင်မယားချင်းချင်းအရင်ပြန်ညှိအောင်တိလားငါ့ကိုမပြောနဲ့အောင်နော်တိလားမင်းတို့အချင်းချင်းမင်းတို့အရင်ညှိအောင်ညှိလိုက်အောင်နော်တကောင်းတမျိုးတကောင်းတမျိုးဟောင်းမနေနဲ့အမငပောက်ဟိုမကဲဒါတော့ပောက်ကရုံးနဲ့ကိုစီရဲ့ပြီးလို့ဖြစ်ပါတယ်နော်အဲ့တော့ပောက်ကရုံးကတော့သူကတော့တင်ငန်းကြီးချုပ်ပြီးတော့ဗောနော်မဟုတ်ကဟုတ်ကလျှောက်ပြောတာဗောနော်ဒါတော့မှဒီတက်တဲ့လူတွေကဒီ PDF ဖြစ်ပါတယ်ဆိုပြီးသူပြောထားလဲရှိသေးတယ်ဗောနော်ဒါမျိုးပောက်ကရုံးအဖွဲ့တွေကဒါမျိုးဗောနော်အာပရိပရာတွေပြောပြီးမှဘလောင်းဘလဲဗောနော်စကားတွေကိုအဲ့လိုမျိုးပြောတာဖြစ်ပါတယ်နော်တင်ငန်းကြီးနဲ့မှမလိုက်ဗောနော်အဲ့တော့ဘသူ့ဟိုမှာလဲသူ့ကိုဒီရဟန်းတစ်ပါးလို့ဘသူ့မှာလဲမတက်မှာပါဗောနော်တော်လိုင်းဖက်ချမ်းမှာတော့အားလုံးကအားကြောင့်သူ့ပောက်ကရုံးငပောက်ဆိုပြီးတော့ဆဲဆုံနေကြဖြစ်โอเคနောက်ထပ်ကျွန်တော်ကြည့်ရမှာတော့ဥသိမ်းမြတ်တင်ဆက်ထားတယ်ပေါ့เนาะတကယ်ပဲတော်လိုင်းအတွက်အရေးကြီးတဲ့တပ်ပေါင်းစုကြီးဖြစ်လာဖို့ပေါ့เนาะ
ရန်ရေးကြီးနေပြီဆိုတော့စင်ကဆက်ကသူပြောနေတာကြာနေပေါ့နော်အခုလက်ထပ်ပြီးပြောထားတာတွေ့ရတယ်အဲ့တော့ပြည်သူတွေကြားထဲမှာလည်းတပေါင်းစုနဲ့ပတ်သက်တဲ့ဟာတွေတော်တော်များများကျဲလောင်စွာကြားနေရတယ်ပေါ့နော်အဲ့တော့ဒီ NUG ရဲ့အခြေအနေလေးတွေရေပေါ့နော် NUG ကိုဘယ်လိုမျိုးလေးတွေလုပ်ကောင်းမယ်နော်ဆိုသုံးသပ်ထားတဲ့ဟာလေးပေါ့နော်တကယ်ပဲနောက်ထောင်လို့ကောင်းပါတယ်နော်တစ်ချက်တော့နောက်ထောင်ကြည့်လားလုံးဝမရှိပါဘူးတော်လိုင်းတပါနဲ့ပြည်သူလူထုတွေအနေနဲ့စစ်ကောင်စီကိုရှော့တွက်လို့မရဘူးလို့ပြောတာအကြောင်းရှိပါတယ်ရှော့တွက်ရင်တို့ကြီးမှန်ချက်အောင်မြင်သွားမယ်လို့ပြောတာဟာအကြောင်းရှိပါတယ်အနိကဆုံးဥပမာတစ်ခုကိုထောက်ပြပါမယ်။စစ်မှုထမ်းဥပဒေဟာဘယ်နည်းနဲ့ကြည့်ကြည့်လုံးဝတရားမျှတမှုမရှိတဲ့ဥပဒေပါ။အဲ့ဒီဥပဒေကိုဘယ်ပြည်သူမှလည်းမကြိုက်ပါဘူး။တော်လိုင်းရေးအဖွဲ့တွေကလည်းလုံးဝလက်မခံပါဘူး။ဒါပေမဲ့အဲ့ဒီစစ်မှုထမ်းဥပဒေအတီမဖြစ်အောင်အလုံးမဖြစ်အောင်ဘလို့တိုက်ဖြတ်မယ်ဆိုတဲ့ဗျူဟာမျိုးဘယ်တော်လိုင်းရေးအဖွဲ့အစည်းမှာမှမရှိခဲ့ပါဘူး။ဘလို့ပုံစံနဲ့ဘလို့တိုက်ဖြတ်မယ်ဆိုတာကိုဘယ်သူမှအသေးစိတ်ချာချာစီမံကိန်းချမှတ်လောက်ဆောင်တာမျိုးမရှိခဲ့ပါဘူး။ကြေညာချက်ထုတ်ကန့်ကွက်တာလောက်နဲ့ပဲတင်းတိမ်ခဲ့ကြပါတယ်။အကျိုးရလဒ်ကတော့စစ်ကောင်စီဟာစစ်မှုထမ်းဥပဒေကိုကောင်းကောင်းကြီးအကောင့်တွေဖော်လို့ရသွားပါတယ်။တော်လိုင်းရေးအတွက်အလွန်ကြီးမားတဲ့အနစ်နာဆုံးရှုံးမှုကြီးဖြစ်သွားခဲ့ပါတယ်။မြို့သိမ်းတိုက်ပွဲတွေတချို့ထက်တောင်မှအာရမစစ်မှုထမ်းဥပဒေပြတ်အောင်ဖျက်ရေးကပို့ပြီးတော့အရေးကြီးတယ်ဆိုတဲ့အချက်ပေါ်မှာတော်လိုင်းရေးသမားတွေကလေးလေးနက်နက်မရှိခဲ့ကြပါဘူး။လေးလေးနက်နက်မရှိတဲ့အတွက်ဘလို့ခုခံတိုက်ဖျက်မှုမျိုးကိုမှမလုပ်နိုင်ခဲ့ကြပါဘူး။ကဲနော်ဒါဒီရဲ့တင်ဆက်မှုကတကယ်ပဲကောင်းတယ်နော်။ဒီဥစ္စာကအခုချိန်ကြီးလည်းရန်တော့မကြသေးပါဘူးเนาะ။ဘာလို့အခုချိန်ကြီးသူတို့လူစုဆောင်းနေတာပါเนาะ။အခုဆိုရင်စစ်ကောင်စီကတောင်းစစ်ကောင်စီကဒီလူတက်တောင်းစုဆောင်းမယ်ဆိုပြီးမှပြောနေတဲ့ဟာတွေပါเนาะ။ပြောတဲ့ဟာကိုလည်းထပ်ပြီးလုပ်နေတွေ့ရတာပါเนาะ။အဲ့တော့ဒီလူတက်စုဆောင်းတဲ့ဟာတွေနီးဖြူဟာချက်ချအမြန်ဖြည့်ရှင်းဖို့လိုပါเนาะ။ဒါမှမဟုတ်ဘူးဆိုရင်ဒီလူတွေပြန်တိုက်ရတာကြီကုန်နေအချိန်ကုန်နေကွာ။ဆက်ပြီးနောက်ကြည့်လာเนาะ။တနင်္ဂနွေလုံးတိုက်တာနဲ့စစ်မှုထမ်းဥပဒေကိုတိုက်ဖြတ်ဖို့ဒီဟာချက်မှတ်လုပ်ဆောင်တာမျိုးကိုဘယ်တော်လိုင်းအဖွဲ့အစည်းကမှမလုပ်ခဲ့ကြပါဘူး။အဲ့ဒီတိုက်ပွဲမှာတော်လိုင်းအဖွဲ့အစည်းတွေဟာမတိုက်ဖက်နဲ့ရှုံနေသွားခဲ့ကြပါတယ်။မတိုက်ဖက်လက်ပိုက်ကြည့်နေလို့ရှုံသွားခဲ့ကြတာပါ။တိုက်ပြီးအင်းအားမမျှလို့ရှုံရတာကဘာပဲဖြစ်ဖြစ်ဂျင်းနဲ့စရာကောင်းပါလေဦးမယ်။အခုတော့မတိုက်ဖက်ထိုင်ကြည့်နေလို့ရှုံနေပွဲဖြစ်သွားပါတယ်။စစ်ကောင်စီဟာအလွယ်တကူနဲ့အနိုင်ယူသွားခဲ့ပါတယ်။ပြည်သူလူထုဟာအကာအကွယ်မဲ့ဟာလာဟင်းလင်းကြီးဂျင်းစီခံလိုက်ရပါတယ်။အဲ့တော့ပုံပုံလင်းလင်းဝေဖန်ရရင်စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့စစ်ကောင်စီအနိုင်ရပါတယ်။တော်လိုင်းဘက်ကရှုံပါတယ်။အရှုံးကိုအရှုံးလို့ဝန်ခံရဖို့လိုပါတယ်။ဒါမှသာနောက်ထပ်မရှုံအောင်ပြုပြင်နေမှာပါ။ရှုံးရတာပြည်သူလူထုကြောင့်မဟုတ်ပါဘူးခေါင်းဆောင်တွေဘက်ကအားနည်းလို့သာရှုံးခဲ့ရတာပါပြည်သူကအလိုလိုပောက်ကွဲထွက်လာမလားဆိုပြီးတော့ခေါင်းဆောင်ပိုင်းကထိုင်ကြည့်နေခဲ့ကြပါတယ်ပြည်သူကရှေ့ကထွက်လို့ရှိရင်နောက်ကနေနောက်မီးဆွဲပြီးလိုက်ဖို့အသစ်ဆောင်နေကြတယ်လို့ဖြစ်နေခဲ့ပါတယ်ပြည်သူကရှေ့ဆောင်ပြီးတော့သူတို့ဘာသာထွက်မလာနိုင်တော့နောက်မီးဆွဲချင်တဲ့သူတွေလည်းဆွဲလို့မရလိုက်ပါဘူးပြည်သူတွေမှာကဝင်တော့ဝင်ဖို့ကတိတ်ပိနေပါတယ်ရှေ့ရဲ့ဝင်တော့ဝင်ဖို့စီးပွားရေးဝင်တော့ဝင်ဖို့တွေကမတန်တဆလေးလံနေပါတယ်ပြီးတော့စစ်မှုထမ်းဥပဒေရဲ့ပြည်သူအပေါ်အကျိုးတရားမှုကမညီညာပါဘူးတချို့ပြည်သူတွေအတွက်မလူးတာမလွတ်တာမရှောင်တာမတိမ့်တာကြောင်ပိတ်ရိုက်တာခံရတဲ့အခြေအနေဖြစ်ပေမဲ့တချို့ပြည်သူတွေနဲ့ကတော့ဓာတ်ရိုက်မတက်ဆိုင်ပဲကျွတ်နေပါတယ်။အဲ့ဒါလိုအခြေအနေမျိုးမှာဥဆောင်သူတွေရဲ့ညွန်ကြားချက်မပါပဲလူလူရဲ့စနစ်ကျတဲ့လှုပ်ရှားခုခံမှုမျိုးဖြစ်လာဖို့မလွယ်ပါဘူး။အဲ့ဒါကြောင့်လဲရှုံးခဲ့ပါတယ်။စစ်ကောင်စီအသက်ဆက်ရှင်သန်နိုင်သေးတာကစစ်မှုထမ်းဥပဒေနဲ့လေရင်သုံးဘုံကျဲမှုတွေကြောင့်ပါ။အဲ့ဒီတစ်ခုနော်။တစ်ခုခုလုံးဝအလုံးမဖြစ်တော့ရင်တောင်မှစစ်ကောင်စီဆက်လက်ရှင်သန်မှုခက်ခဲတဲ့အနေထားပါ။အခုတော့ပြည်သူကိုအတင်းအဓမ္မဖမ်းဆီးပြီးတော့ပြည်သူကိုပြန်တိုက်ခိုင်းတဲ့အဖြစ်အပျက်ဖြစ်ပေါ်နေပါတယ်။ကဲအားလုံးလည်းသိရတယ်နော်။အခုဆိုရင်တို့ထိုးစစ်တွေပြန်ဆနေတယ်နော်။ရှမ်းမြောက်ဘက်မှာလည်းထိုးစစ်ဆနေ။အခုထိုးစစ်ဆနေတဲ့ဆိုကြတဲ့လူရှိလို့လေနော်။အဲ့တော့ဒီလူတွေပဲရတယ်။ဒါစစ်မှုထမ်းဥပဒေဒီကြောင့်တို့ဆွဲခေါ်ထားတဲ့လူတွေနဲ့ပဲတို့တိုက်နေတာပေါ့နော်။အဲ့တော့ဟိုတုန်းကတော့တို့အထင်သေးနေမြင်သေးပြောခဲ့တာပေါ့နော်။ဒီလူတွေကတိုက်နိုင်မှာမဟုတ်ဘူးဆိုပြီးမှပြောခဲ့တာရှိ။ဒါပေမဲ့လည်းဘယ်လိုပဲတိုက်နိုင်မတိုက်နိုင်တဲ့တနက်ကကြီထွက်တာဖြစ်တဲ့အတွက်ပေါ့နော်။အာဘာပြီးတော့ကြီကုန်နေသူတို့ပြန်တက်တဲ့ခါမှာကိုဘက်ကလူလဲအချဆုံးဆိုတာရှိတာပဲလေနော်အဲ့တော့ဒါလေးတွေကိုအခုချိန်မှာပေါ့နော်ဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်တဲ့ဟာကို viewer ချက်ချဖြည့်ရှင်းဖို့လိုတယ်ပေါ့နော်အဲ့ဒါကိုသူအကြံပြုပေးတာဖြစ်ပါတယ်နောက်ထပ်လည်းထပ်ပြီးနောက်ထပ်ကြည့်လောက်နော်ပြည်သူတွေဒုက္ခရောက်လာပါပြီစစ်ကိုရက်ကြပါတော့လို့ပြောနေတဲ့သူတွေခဏလောက်စဉ်းစားကြည့်ကြပါငင်းချရဲကိုအမြဲလိုချင်တယ်ဆိုတော့ပြည်သူကဘာကြောင့်စစ်ကိုထောက်ခံနေတာလဲပြည်သူကမထောက်ခံပါဘူးတော်လိုင်းသမားနဲ့နိုင်ငံရေးသမားတွေကပဲထောက်ခံနေကြတာပါလို့မပြောပါနဲ့တော်လိုင်းသမားတွေကိုဖမ်းဆီးနေကြုံစုံနေကြတဲ့ပြည်သူတွေကိုမြင်တွေ့နေရပါတယ်တော်လိုင်းသမားတွေကိုနေ့စဉ်လိုလိုချက်ပြုတ်ကျွေးမှုနေတဲ့ပြည်သူတွေရဲ့တရင်ကိုကြားနေရပါတယ်တော်လိုင်းသမားတွေကိုထောက်ပံ့လှူဒါန်းနေတဲ့ပြည်သူတွေကိုလည်းကြည်နိုင်သိနိုင်ကြပါတယ်စစ်ကိုပြည်သူကဘာကြောင့်ထောက်ခံတယ်လဲဆိုတာသိရှင်းပါတယ်ငင်းငင်းချမ်းချမ်းစန္ဒပြတဲ့လူတွေကိုပြစ်ခတ်လို့တိုင်းပြည်တစ်ခုလုံးစီးပွားရေးချွတ်ချုံကြပြီးတော့လူတစုကသာလဝကြီးအုပ်ချမ်းသာနေလို့တိုင်းပြည်တစ်ပြည်လုံးကန်ဆာတိုင်းပြည်ကြီးဖြစ်နေတဲ့အထိအဖက်ဖက်ကပျက်စီးနေလို့လူငယ်တွေအတွက်ပညာရေးစနစ်ကြီးဟာအဖက်ဆက်မရလောက်အောင်နှိမ့်ချနေလို့ပြည်သူတွေစိတ်မကုနိုင်လောက်အောင်ကျမကြီးစနစ်ကြီးကပျက်စီးနေလို့ပစံရှိရတောင်မှမြန်မာနိုင်ငံမှာစိတ်မကုရဲပဲနဲ့နိုင်ငံသားထွက်စိတ်ကုနေရတဲ့အထိကျမရေးစနစ်ကြီးကပျက်စီးနေလို့ဆတဲ့ပျက်စီးခြင်းအဖုံဖုံကကတ်ဆိုင်တယ်လို့စိုက်နေလို့သာပြည်သူကစစ်ကိုထောက်ခံနေကြတာပါပြောလို့မရပါဘူးစစ်ကမကောင်းဘူးစစ်ကိုဆန့်ကျင်တယ်လို့ပြောနေကြတဲ့သူတွေ
စစ်ကိုတော်ပါတော့လို့ပြောနေကြတဲ့သူတွေလည်းအများပြားထွက်ပေါ်နေပါတယ်စစ်လို့ပြောတာဟာလူကြောက်အောင်ပြောနေတာပါတကယ်တော့သူတို့ပြောချင်တာကတော်လန်ရေးကိုရက်ခိုင်းနေတာပါအဲ့ဒီစစ်ကိုဘယ်သူတွေကြောက်ကြပါလဲတော်လန်ရေးကိုဘယ်သူတွေကြောက်ကြပါလဲတော်လန်စစ်ပုံကန်စစ်ကိုမဖြစ်စေချင်ဆုံးသူတွေကတော့နံပါတ်1လက်ငင်းအုပ်ချုပ်ခွင့်ရနေတဲ့သူတွေပါစစ်မဖြစ်ရင်အကောင်းဆုံးပေါ့သူတို့တက်ကတော့အဲ့ဒါမှကသူတို့အေးအေးဆေးဆေးအုပ်ချုပ်အောင်မှာသူတို့စိတ်ကြိုက်လုတ်ချင်နိုင်လုတ်ခွင့်ရမှာကိုနံပါတ်1ကတော့လက်ရှိအုပ်ချုပ်သူတွေနဲ့ပေါင်းပြီးတော့စီးပွားဖြစ်နေတဲ့သူတွေပါနံပါတ်3ကတော့လက်ရှိအုပ်ချုပ်သူတွေနဲ့ပေါင်းပြီးတော့စီးပွားချလို့ကောင်းနေတဲ့နိုင်ငံတချို့ပါနံပါတ်4ကတော့ဘသူပဲအုပ်ချုပ်အုပ်ချုပ်အေးဆေးဆေးဖြစ်နေဖို့အရေးကြီးတယ်အေးဆေးငြိမ်သက်နေမှလားတကဘာလုံးဆိုင်ရာသူတို့ရဲ့မူဝါဒကိုအောင်အောင်မြင်မြင်အကောင့်ထဲဖော်နိုင်မှာလို့တွေးတဲ့တရုတ်နိုင်ငံမှာတရုတ်ကအဲ့လိုတွေးတာမျိုးဖြစ်နိုင်တယ်လို့ကျွန်တော်ယူဆပါတယ်ဒါပေမဲ့စစ်အုပ်စုအာဏာမြင်းနေတဲ့မြတ်တည်ငြိမ်မှုရဖို့မလွယ်ဘူးဆိုတာကိုလည်းတရုတ်အနေနဲ့သိတယ်တော့သိလိုက်မယ်ထင်ပါတယ်မြန်မာနိုင်ငံရဲ့တမိုင်းအလှည့်အပြောင်းကာလကိုရောက်နေပါတယ်အလွန်ကြီးမားတဲ့စိန်ခေါ်မှုကိုရင်ဆိုင်နေရပါတယ်လူတဦးချင်းစီရဲ့စူးစမ်းအားထုတ်မှုတွေဟာအဲ့ဒီအပြောင်းလဲပေါ်မှာအကျိုးသက်ရောက်မှုရှိနိုင်ပါတယ်မိတ်ဆွေဟာတမိုင်းကိုပါဝင်ရေးသားနေသူတယောက်ဖြစ်တယ်ဆိုတာကိုကို့ဘာသာသတိပြုမိစေချင်ပါတယ်ခင်ဗျာကဲဒါတော့ဦးသိမ်းမြင့်ရဲ့သုံးတစ်ချက်လေးဖြစ်ပါတယ်နော်အဲ့တော့ဒီကတပ်ပေါင်းစုဖွဲ့နိုင်ဖို့ပဲပြောပြရနေတာဖြစ်ပါတယ်နော်အဲ့တော့တပ်ပေါင်းစုဖွဲ့နိုင်ဖို့လဲတကယ်ပဲနော်အခုချိန်မှာစ조사တင်ပါနော်အဲ့တော့တူတလူငါသမင်းမဟုတ်ပဲနဲ့အခုဆိုလဲဒီပြည်ထနာနဲ့တော်တော်များများဖြစ်နေတာတွေ့ရတယ်ပေါ့နော်ဒီလိုမျိုးဖြစ်ရမယ့်အချိန်မှာတော်တော်လေးကိုအချိန်ကြီးဆိုးလာတာလဲတွေ့ရတယ်ခုနေ့ကဆိုရင်ဘုံငကားရဲ့တိုင်ငါလူ20ကိုဖမ်းခေါ်သွားတဲ့ကိစ္စတွေပေါ့နော်ဟုတ်ပြီဒီကိစ္စနဲ့ပတ်သက်ပြီးတော့လဲပေါ့နော်အခုပြောထားတယ်ဒီဆရာလေးမကျော်ပေါ့နော်အာသုံးသက်ထားတဲ့ဟာလဲနားထောင်ကြည့်လာပါနော်တေဖန်စီတော်မူပါမတရားမှုတမပါတော်လန်သူချင်းချင်းမှာတနက်နေ့ဝိုင်းပြီးဖမ်းရလောက်အောင်အဲ့ကင်ဦးကဘီနာရီရဲဘော်တွေဟာပြစ်မှုတစုံတရာကျူးလွန်ထားခြင်းမရှိပါဘူး။နံပါတ်1ပြစ်မှုကျူးလွန်နေပါတယ်ဆိုတော့စာလင်ကြီးကဒါမဆိုင်တတ်လို့ဇော်ထက်တို့ကတော့အခုချိန်ထိဘာမှမလုပ်နေတော့ဖြစ်ရပါဘူး။နံပါတ်3ဒီဖြစ်ရဟာလက်ရှိချိန်မှာအိန္ဒိယပြည်နိုင်ငံဖျားနိုင်ငံတကာနဲ့တကွအခြားသောစက္ကတိုက်တံပြန်ထိုးစစ်နိုင်ငံရေးစစ်မြေနာတွေကိုခုခံဖို့ရင်ဆိုင်မှုပြင်ဆင်နေတဲ့နိုင်ငံရေးတပ်ပေါင်းစုစစ်ရေးတပ်ပေါင်းစုဆိုတဲ့တော်လိုင်းတစ်စင်တက်ဖို့အခြေအနေကိုအားရော့စေပါလေနောက်ရှက်မှုဖြစ်စေပါလေပျက်စီးစေပါလေတိုင်းသားတွေမြို့သားညီမအစိုးရနဲ့တော်လကောက်အခြားတော်လိုင်းအင်အားစုများနဲ့တော်လကောက်မဟာမိတ်ပြုလုပ်ပြီးအတူတူလက်တွဲတိုက်ပွဲဝင်မဲ့တိုင်းသားတွေဘက်ကကြည့်မင်းတို့ဗမာဗမာချင်းတက်တယ်တော့ကွာတိုင်ပတ်ပြီးတယောက်နဲ့တယောက်ပတ်ဖမ်းနေတာငါတို့လည်းမင်းတို့ဘလို့အလုပ်လုပ်ရမလို့ကျွန်တော်ဆိုရင်တွေးပါအဲ့ဒါမို့လက်ရှိကင်းဦးထဲမှာဖန်ဆီးသွားတဲ့ဘကဖာတွေဖန်ဆီးသွားတဲ့ဘကဖာဖန်ဆီးခံရတဲ့ရဲဘော်ပြန်ရတဲ့ရဲဘော်22ဦးပြည်သူ50ကိုချက်ချင်းလွတ်ပါအကယ်၍ချက်ချင်းလွတ်ပါဘယ်နော်ဘာပြစ်မှုမှမရှိပဲဖန်ဆီးရိုက်တဲ့မှုရှိခဲ့ရင်အဲ့ဖန်ဆီးရိုက်တဲ့သူတွေကိုအမျိုးသားညီညွတ်ရေးအစိုးရကအရေးယူပေးဖို့လိုပါလိမ့်မယ်တနက်ကြိုင်တိုင်းလူများတိုင်းစီးမဲ့ကဲမဲ့ဗယံပရာချိန်မုံမဲ့ MOD NUG အောက်ကမဟုတ်ရင်ငါတို့ကြိုက်ကြလို့လုံးလို့ရတယ်တော်လိုင်းမှာတစိမ့်တုံးထုပြီးထောက်ခံချက်တော်လိုင်းရန်ထောက်ခံချက်ယူပါမလားလို့ကျွန်တော်ခဏခဏပြောနေတော့တော်လိုင်းဆိုတာဘဒုအတိမပြုမှုထောက်ခံမှုမှမလို့ကိုကိုတိုင်းရိုးရိုးတသားနဲ့တော်လိုင်းအတွဲခေါ်နဲ့တော်လိုင်းနေရင်ကြားတယ်တော်လိုင်းလို့ကိုထောက်ခံစာယူရမယ်အဖြစ်မျိုးတော့ကျွန်တော်တို့မဖြစ်စေရင်အင်မတန်ရှုံစရာကောင်းပါတော်လိုင်းကလက်ဝကြီးအုပ်ရမယ်နေရာမဟုတ်ပါတော်လိုင်းရကုတ်ခွာစီရမယ်နေရာလည်းမဟုတ်ဘူး။ဒါကြောင့် BNR ရဲဘော်တွေကိုအမြဲတမ်းလှုပ်ပါ။ဖန်ဆင်းမှု၊ရိုင်းနှက်မှုတွေကိုရိုင်းနှက်သူတွေကိုအရေးယူပါ။နံပါတ်၃ဒီကိစ္စနဲ့ပတ်သက်ပြီးပြည်သူလူထုကိုအမှန်တိုင်းအစီရင်ခံတင်ပြပါ။ဒီချက်ကိုမိသားညီမျိုးရေးအစိုးရနဲ့တပ်ဆိုင်ရာကာကွယ်ဝင်ကြီးဌာနတရားရေးဝင်ကြီးဌာနတပ်ဆိုင်ရာခရိုင်ကိုကိပကဖာတို့တို့ဒီကနေ့ပြောကြရင်ခင်ဗျားတို့ Facebook ပေါ်မှာပို့တင်တယ်နဲ့တရားတဲ့သူသားနိုင်ဂျေးဟေဆိုတဲ့ကိုချင်မီဆိုတဲ့စာသားလေးကိုချင်မီပြောခဲ့တဲ့စာသားလေးကိုတံပြန်ရောင်းလိုက်မယ်လို့ယူဆပါတယ်ဒီနေ့တော့ဒီလောက်ပါခဲ့ဒါတော့ဇာလိမစ်ကျော်တုတ်တဲ့ချက်လေးဖြစ်ပါတယ်နော်အဲ့တော့ဘာပဲပြောပြောဒီလိုမျိုးကိစ္စတွေပေါ့နော်ခုလိုမျိုးစစ်ရေးနဲ့ပတ်သက်ပြီးတော့နော်ဟိုစစ်ကောင်စီထိုးစစ်ပြန်စစ်တဲ့အချိန်မှာစစ်ပွဲနဲ့ပတ်သက်ပြီးပေါ့နော်တော်တော်လေးစူးစမ်းရုန်းကန်နေရတဲ့အချိန်မှာဒါမျိုးပြဿနာတွေဖြစ်လာတော့အဆင်မပြေဘူးပေါ့နော်အဲ့တော့ဘာပြောပြောဒီကိစ္စတွေပုတ်ပုတ်လင်းလင်းနဲ့ကြိုက်တွေ့ရင်တော့အကောင်းဆုံးဖြစ်ပါတယ်နော်အခုဆိုရင်လည်းတော်တော်ကြီးကြီးကြီးမားချေချေပြင်းပြန်လဲကြားနေရတယ်အဲ့တော့ဘယ်သူကအမှန်လဲဘယ်သူကအမှားလဲဆိုတာပြောရခက်တာဟိုဒီ
ပုံငါဘက်ကပဲသတင်းထွက်ပြီးမှဒီဘက်ကသတင်းမထွက်တဲ့ခါကျတော့လည်းအဆင်မပြေဘူးပေါ့နော်အဲ့တော့အင်ဂျင်ဘက်ကလည်းဒါတွေကိုအမှန်တယ်ဆိုလဲမှန်တယ်ပေါ့မှားတယ်ဆိုလဲမှားတယ်တခုခုထွက်ပြောပြီးမှရှင်းပြီးရင်တော့အကောင်းဆုံးဖြစ်မှာလို့ယုံကြည်ပါတယ်နော်အဲ့ဒါဆိုရင်တော့ပြည်သူဂျားထဲမှာလည်းဘာမှပြဿနာမရှိတော့ပါနော်အဲ့တော့ဘာဖြစ်ပြော UNG ရဲ့လောက်မှာရှိတဲ့တချို့ MOD တချို့တိုင်ရင်းတွေရတော့ပေါ့နော်အဲဒီ UNG ရဲ့ထိန်းချုပ်မှုအောက်မှာပြည်ပြောကထိန်းချုပ်လို့မရနိုင်တဲ့အနေအထားတွေတွေ့ရတာဖြစ်ပါတယ်နော်အဲ့ဒီအတွက်လည်းတစ်ခါလေးကျရင်ကျွန်တော်စကားပြောတယ်ဆိုရင် UNG မှမဟုတ်ဘဲနဲ့ပေါ့နော် UNG မှာလည်းသူ့အခက်ခဲတွေသူရှိတာဖြစ်တယ်အဲ့တော့ဒီလိုမျိုးအဖွဲ့အစည်းတွေလည်းပေါ့နော်ဒီစီစီကောင်းကောင်းမကင်တနိုင်တော့အကောင်းဆုံးဖြစ်ပါတယ်နော်ဟုတ်ကဲ့ဒီမနက်ခင်းတစ်ဖြက်ဗီဒီယိုလေးကဒီလောက်ပါပဲเนาะစာဆုံးကြည့်ပေးသူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးမှခြင်းနဲ့ပြည့်စုံကြပါစေဒီနေ့တနေ့တာလုံးမှာလောက်သမ्या ဆောက်သမ्या အရာအားလုံးအောင်မြင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ